တင်လဲမပူရမြေတပန်းလာသူတရားကရုဏာမြတ်ဝန်းများနဲ့ဝိုင်းဝန်းစာနာထားမေတ္တာသရတရားထားကြလို့ကြွေပင်ပေါပရာဟိတခေါ်ပန်းညံလေးမှာလမ်းတော်မူသောပန်းတွေပေါရွတ်နုညာရန်ကြပြစံထုံးလုံးတောက်တာပီတိမျက်နာပိုင်ရှင်တွေအတွက်ပြုံးကိုစီယာပရာဟိတရဲ့မွန်မြတ်သောမေတ္တာဆံရည်တပါ